내로 뭐는 호비리 비네. 대강가 DEWALT AC2 보나. AC2고 24 100 900 watt ရှိပါတယ်သူက SDS-plus hammer Rotary hammer drive ဖြစ်ပါတယ်သူရဲ့အုပ်ဖောက်တဲ့စွမ်းအား impact energy က 3.0 Joule ရှိပါတယ်နော်ကျွန်တော်အခုဒီမှာconcrete ကြောက်ထုတ်ကိုကျွန်တော်ထိုးပါမယ်ပြီးလို့ရှိရင်ခြေစင်နဲ့လည်းကျွန်တော်ကြောင်းပြီးတော့ခွဲပြပါမယ်နော်ဘယ်လောက်စွမ်းရည်ရှိတယ်နော်3.0ဆိုတာအဲ့အများကြီးတော့မဟုတ်ဘူးနော်ကျွန်တော်တို့ demolition hammer drive design တော့အများကြီးနေပါတယ် model number က D25144 သူကခေါင်းချိန်လို့ရတယ်ပြီးလို့ရှိရင်တန်ဖောက်မယ်နော်ကျွန်တော်တို့တန်များအထူးall the same, some things never change. I couldn't stop and say no. It's all the same, you won't take the blame, even when you are blowing up. Oh my, you're my broken love. Nobody's gonna save her love. Oh my, you're my broken love. So come on, let me show you. D25144 DEWALT Rotary hammer drive ရဲ့နော်စတီးဖောက်မယ်ပေါ့နော်ပြီးတော့တန်အောင်ပြောတာတန်ဖောက်မယ်ဆိုတော့သူ့ရဲ့ဘစ်ကားတိုက်နေရတဲ့ကျွန်တော်ဖောက်မယ်သူကplan ပြပေါ့နော်ကျွန်တော် plan ပြတော့လောက်2 cm လောက်ရှိတယ် plan ပြဖောက်မယ်သုံးတဲ့သူကDEWALTတိုက်နေရအုပ်ထားတဲ့တန်ဖောက်သူကစတီးလေးဖောက်လို့ရတဲ့နော်Okay. Running back over there, eh? Okay.
밑에만 딱 보면